ရေးပစကိုစိတ်တန်တာလည်းဖိလမားစံတော်နီးတန်ကနီးလဲဘဂထလည်းလက်မိကိုလဲဆောင်ဆောင်ခဲ့ပစကိုစိတ်တန်တာလို့ဘုရားပထောင်းစုဝိရလည်းသူတို့စိတ်ဘလုံးဘယ်ရောပကမာလူရာနေရွာလူရထလဲဒီလဖာတော့မဆာရွာသမုစင်ကထုတ်ပါတဲ့ပကနာတိငေးပမာကဆွေမဆမထုတ်ပါပသမသာကိုဂါဒီလဲနဖို့ရှုခရမင်ပွန်ပန်ကစန္ဒါလောပါလလနစုဘလပစင်စာတမရအာမင ဒီပါကျွန်တော်ဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေ့လာကြည့်အောင်เนาะဆက်ဒါတော့ကျွန်တော်တို့အမြဲတမ်းပဲကျွန်တော်တို့အာသိနေတဲ့အရာလေ့လာနေတဲ့အရာပို့ပြီးတော့မှကျွန်တော်တို့ဘာလို့လဲဆိုတော့ကျွန်တော်တို့လာမဲ့16ရက်နေ့လာကမေယောဆာလာနမေလာနမေဧပြီလ16ရက်နေ့အော်8ရက်9ရက်ကျွန်တော်တို့ chain prayer ရှိတယ်เนาะဆိုချင်းပရက်ဆိုတော့ကျွန်တော်တန်ခွင်းဆက်ဗမာလိုတော့တန်ခွင်းဆက်ဆူတောင်းခြင်းပေါ့နော်ဆိုတော့တန်ခွင်းဆက်ဆိုတော့ကျွန်တော်တို့စီဝိမတ်ဘယ်လိုလုပ်ထားလဲဆိုတော့စနေနေ့မနေ့6နာရီနေ့စပြီးတော့နောက်တနေ့6နာရီအထိကျွန်တော်ဆူတောင်းမှုရှိတယ်ဆိုတော့ဒီမှာရှိတဲ့လူတွေအလုံးပါဝင်စေခြင်းတယ်ဆိုတော့တယောက်ကိုဟိုနိုင်ဝဲဖြစ်ဖြစ်ဟိုပေါ့နော်ဆိုတော့တနိုင်ဖြစ်ဖြစ်ဒါဆူတောင်းခြင်းကိုပါဝင်ဖို့ဖိတ်ခေါ်တယ်ဆိုတော့မကြခင်မှာဒါကြကျွန်တော်တို့ဒီဆူတောင်းခြင်းမှာကျွန်တော်တို့ဘယ်သူတွေပါဝင်မလဲကိုယ့်နာမည်လေးကိုရေးထည့်နောက်တော့ contact number ပေါ့နော်ဆိုတော့ဇယားလေးလောက်ထားတယ်ဆိုတော့ပြီးရင်ကျွန်တော်တို့အတွင်းမှုကြီးညာဖို့လည်းရှိပါတယ်ဆိုတော့ဒီအတွက်ကျွန်တော်တို့ဒါဟိုဘယ်လိုခေါ်မလဲဆိုဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့ပို့ပြီးတော့နားလည်အောင်ဆိုတော့ကျွန်တော်ဒီနေ့အဲ့ဒါလေးကိုစဉ်းစားထားပါတယ်လို့နော်ဆိုတော့အခြေပြုကြမ်းကြက်လေးတွေကျွန်တော်တို့အရင်ကြည့်အောင်နော်ယောမ7:7ယောမ7:7 sorryနောက်တစ်ပိုက်က7:54ဟော sorry 7:54နောက်တစ်ခုကနော်ကောလသဲ၄နှစ်ကောလသဲ၄နှစ်နော်ဆိုတော့ဒီနေ့ကျွန်တော်တို့ယုံကြည်သူတိုင်းကဆုတောင်းကြရပါတော့ဆုတောင်းတော့အာကျွန်တော်မေးချင်တာလေးရှိတယ်ဘာလို့ဆိုတော့ကျွန်တော်စမ်းစာတင်တဲ့ခါမှာနည်းနည်းလေးဟိုဟိုဆိုတော့ဘလိုကောင်းလဲပေါ့ပေါ့ပါပါပေါ့နော်ဆိုတော့ကိုကနေပြီးတော့လူများပြောတော့ခံယူဒါလေးတခုတည်းမဟုတ်ပဲနဲ့ကို့မှာရှိတဲ့ခံယူချက်လေးတွေလည်းပြောစေချင်တယ်ဘာကြောင့်ဆုတောင်းတာလဲ Why we prayဘာကြောင့်ဆုတောင်းတာလဲပြောကြည့်အောင်အများကြီးကြည့်ရပါဘောဗျာ reason တွေကတော့ဟုတ်တော့မလားဘာကြောင့်ဆုတောင်းလဲဟိုငယ်တော့အမေဖေကဆုတောင်းမယ်ဆုတောင်းမယ်ဆိုတော့ကျွန်တော်အမေကျွန်တော်ရဲ့မိန်းမဆိုသူ့သမီးကိုဆုတောင်းဆုတောင်းဆုတောင်းတစ်ချိန်လုံးပြောတာဟိုစိတ်ရှိတဲ့ခါလဲဒီကောင်းကောင်းတောင်းတယ်စိတ်ပြဘလလလလလပြီးသွားရင်ဆိုတော့ဘာကြောင့်ကျွန်တော်အသက်တာမှာကိုယ့်ရဲ့ personality မှာဘာကြောင့်ဆုတောင်းတာလဲကျွန်တော်ပြောကြည့်ရအောင်သမူရကတော့ဟိုတော့လိုချင်တာကိုတောင်းတယ်တဲ့အခုကတော့လိုချင်တာမတောင်းတော့ပဲနဲ့ဂျေဇုတော့ချင်းမွန်ချင်းတက်တက်ပဲတောင်းတယ်တဲ့ဆိုတော့ train ကပြောင်းသွားတာပေါ့နော်ဆိုတော့ကဲတခြားလူပြောကြည့်ပါအောင်ဘုရုဖယားတခင်နဲ့အရင်ကြီးကျွမ်းဝင်မှုဆိုချင်တာက praise speaking to God and listen to GodOkay, ကြောကြည့်ပါအောင်။ဒါနေနေအဆူတောင်းတာ။ဒါချိုးကိစ္စတွေကဘယ်လိုဖြစ်ပြောပြနေရလဲ။ဒီကြက်တဲ့နေမှာတရားနဲ့ဓမ္မတို့ဘယ်လိုလုပ်ကြရမှာလဲ။ကျန်နေဒီကြက်နေလို့ရှိရတာပေါ့။ခုနောက်ပိုင်းတော့လူချင်းသာတောင်းတာတဲ့
ကတခြား comment စီပေးပါဦးဘာကြောင့်ဆူတောင်းတာလဲသင်သက်တာဆူမတောင်းတဲ့လူမရှိပါဘူးကျွန်တော်ယုံနော်ဟုတ်ကဲ့ဟုတ်တယ်အားလုံးကောင်းတယ်နော်ကြပြောကြည့်ပါအောင်ဘာကြောင့်အဆုတောင်းတာလဲဟိုလူသစ်တွေလည်းပြောလို့ရတယ်နော်လွတ်လွတ်လပ်လပ်ဘာလို့ကျွန်တော်တို့ကဒါ sharing လုပ်တာအခုမှ no run ပြောလိုက်တယ်ဥစ္စာပြောလိုက်တယ်အကလုံးပြောလိုက်တဲ့အရာတွေကသူများအတွက်လည်းဟိုဥစ္စာဖြစ်တယ်လေသိတယ်မလားအော်ခွန်အားဖြစ်တယ်ပြောကြည့်ပါအောင်ဘာကြောင့်အဆုတောင်းတာလဲကျွန်တော်တို့သက်တာရှိလားကွဲလွဲရင်လည်းပြဿနာမရှိဘူးတူလည်းပြဿနာမရှိဘူးကိုယ့်ရဲ့ခံစားချက်စုံစမ်းနောက်ဆက်ခြင်းကိုကျော်လွန်ဖို့ဒါခရစ်တော်ရဲ့လမ်းစဉ်ပေါ့နော်ဆိုခရစ်တော်ဆူတောင်းတဲ့အထက်မှာနော်ဤခွက်ကိုလိုရင်လွန်သွားပြီမလွန်လဲကိုတော့အလိုပဲဖြစ်ပါစေဆိုတဲ့သဘောပေါ့နော်စုံစမ်းနောက်ဆက်ကျော်လွန်နိုင်ဖို့ချာကွန်မန့်စီပေးစာရှိသေးလားကိုယ့်တက်တမှာကိုဘာကြောင့်ဆူတောင်းတာလဲပြောချင်လားဆံမွေးချုံလောင်းတော့တူပဲတက်တာမှာဘုရားသခင်ပါရှိဖို့ဘုရားသခင်လမ်းပြဖို့โอเคကောင်းတယ်ရှားရှိသေးလားအတူတူပဲလားโอเคကျွန်တော်တို့ဒီ comment စီအားလုံးပြန်ချုပ်ရင်အချက်နှစ်ချက်တွေ့ရတယ်တစ်တစ်ချက်ကပါလဲဆိုတော့ကျွန်တော်တို့ဘာမှမတတ်နိုင်ဘူးเนาะကျွန်တော်တို့မှာအားကိုးရလို့တယ်ဆိုတော့အချုပ်ပြောရင်ကျွန်တော်တို့အပြစ်သားအပြစ်သားဖြစ်တယ်ဆိုတာဒါပေါ်လွင်တာပေါ့เนาะဆိုတော့ဖယားကိုဆုတောင်းတဲ့ဆိုတဲ့ကဖယားကကျွန်တော်တို့ထဲမြင့်တယ်ကျွန်တော်တို့ကဖယားရဲ့အကူအညီလိုတယ်ဆိုတော့ကျွန်တော်တို့က we have we are confess we are a sinner okay ဆိုတော့ဒါကငင်းစရာအကြောင်းမရှိဘူးเนาะဘာဆိုတော့ကျွန်တော်တို့ကအနာကကိုကျွန်တော်တို့မသိနိုင်ဘူး။ဘာဖြစ်မဆိုတာလည်းမသိနိုင်ဘူး။နော်။ဆိုတဲ့အရာမှာကျွန်တော်တို့ကဟိုသိနိုင်တဲ့အရာလေးက very slim နော်။ very slim ။ဆိုတော့ကျွန်တော်တို့ကမသိနိုင်တဲ့အရာကိုကျွန်တော်တို့သိနိုင်တဲ့အရှင်ကိုကျွန်တော်တို့ကဘာဆိုကျွန်တော်တို့ကအပြစ်သားအားငယ်တယ်အပြစ်သားမတတ်နိုင်ဘူး။နော်။ဆိုတော့ဒါကြောင့်မလို့ကျွန်တော်တတ်နိုင်တဲ့အရှင်ဆိုတော့နောက်တစ်ခုကဘာပေါ်လာလဲဆိုတော့ဒုတိယတစ်ချက်ဖះဆိုအပြစ်သားနဲ့ဖះဆိုဖះလို့ပြောတဲ့အခါမှာကျွန်တော်ချုံလို့ဖះလို့ပြောတယ်ကျွန်တော်ဆုတောင်းတဲ့ဆိုတာကတခါတလေလောကမှာလူတိုင်းဆုတောင်းကြတယ်နော်မယုံကြည်သူလည်းဆုတောင်းကြတယ်ဆိုတော့ကျွန်တော်တို့ရဲ့ဆုတောင်းခြင်းကဘာကိုပေါ်လွင်စေလဲဆိုတော့အဲ့ဒီဖះကဘာဖြစ်လို့လဲဘာဖြစ်လို့လဲပြောကြည့်တကူရှိလို့အာကိုထိုက်လို့ယုံကြည်ရလို့ကဲနိုင်လို့တစ်ချက်ကြံသေးတယ်ဟမ်အသက်ရှင်အဲ့ဒါအရေးကြီးအဲ့ဒါအချုပ်အသက်ရှင်ဆိုတော့အသက်ရှင်မှ तू ဟာအာကိုထိုက်လို့ရမယ်ဆိုတော့တခြားလူတွေကျွန်တော်ခုနပြောသလိုမယုံကြည်သူလည်းဆုတောင်းကြတာပဲဒါမဲ့လို့เนาะသူတို့တောင်းတဲ့ဆုကเนาะဥမာဆိုပါလို့ရfor example ကျန်တယ်မလဲပါပါတယ်เนาะဆိုတော့ဟိုအသက်မရှိတဲ့အရာကိုတောင်းလို့ဖြစ်တယ်ဆိုတော့ကျွန်တော်တောင်းတဲ့အရာကသူဘုရားအသက်ရှင်တဲ့ဘုရားအရာခက်တွေကိုပေးနိုင်တယ်အရာခက်တွေကိုတတ်နိုင်တယ်အဲ့ဒါပေါ်လွင်စေခြင်းဆိုတော့ဘယ်လိုလဲဆိုတော့လူတယောက်ပြောပြတာအရင်ကောင်းတယ်เนาะကျွန်တော်တို့တောင်းတဲ့ကျွန်တော်တို့ဘုရားဆုတောင်းခြင်းကတဲ့သင်ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဟို physically ကျွန်တော်ပြလို့မရဘူးအော်ဒါကြီးကငါတောင်းနေတယ်အသူ့ကိုစီမံငါတောင်းတယ်ဥပမာဆိုတော့ကျွန်တော်ကဆရာမင်းသွင်းဆိုတဲ့တစ်ခုလိုချင်တယ်
ဆံမင်းစုမှာကျွန်တော်ဆရာကျွန်တော်ကိုဘောပီလေးပေးပါဆိုရင်အားရတယ်မသိစပြီးလို့ရတယ်ကျွန်တော်တောင်းတဲ့အရာက physically we cannot show that blue complex ဆိုတော့တက်တည်ပြလို့မရဒါမဲ့လို့ကျွန်တော်တို့ဆုတောင်းခြင်းကသူဘုရားရှင်ကအသက်ရှင်ကြောင်းကိုကျွန်တော်တို့ကတက်တည်တူနေတာဖြစ်တယ်ဟုတ်တယ်မလားဆိုတော့ကျွန်တော်တို့ကမြင်တော့မမြင်ရဘူးဒါမဲ့လို့ကျွန်တော်တို့ကဆုတောင်းနေခြင်းကအသက်ရှင်တဲ့ဘုရားနော်ဒါရီမကောက်အဲ့ဒီအသက်ရှင်တဲ့ဘုရားကဂတိတော်နဲ့ကျွန်တော်တို့ကိုဖြည့်ပေးနေတာဖြစ်တယ်နော်ကျွန်တော်တို့ငါ့ကိုခေါ်လို့ငါတောင်းပြီငါငါဘာလဲငါ့ကိုခေါ်လို့ငါထူးပြီကြီးသောအရာသင်မသိတဲ့နည်းနည်းသောအရာတော့ငါပြမယ်လို့ဂတိပေးတယ်ဘုရားဟုတ်ဘူးလားနော်ယေရမိ33:3မှာဆိုတော့ထူဘုရားကအသက်ရှင်လို့ကျွန်တော်တို့ကိုပေးနိုင်လားနော်ကဲကျွန်တော်တို့ဒီအခြေခံကျမ်းပါတယ်ဆူတောင်းခြင်းဘာလို့လိုလိုတယ်ဆိုတာကျွန်တော်ကြည့်ရအောင်နော်ဆိုတော့ကျမ်းစာကကျွန်တော်တို့ကတခါတလေကြတော့ဘာလဲဆိုတော့ဘာကြောင့်ဆူတောင်းနေဆိုတာကိုဟိုကျွန်တော်တို့ကကိုယ့်အထဲမှာနော်အဲဘလူးကွန်မြူနစ်တက်တည်ရှိနေဖို့လိုတယ်နော်ဆိုတော့ဒီယောမဆက်နေဆက်နေမှာနော်ဒုက္ခပတ်တော်ကကျွန်တော်တို့ကိုဘာခိုင်းလဲဆိုတော့ကျွန်တော်တစ်ချက်ချက်ကြည့်ရအောင်ဆက်ကမိတယ်တော့ရောက်ပါယောမစနေစနေနည်းနည်းပြောရလို့ညီမလေးဖတ်ပြပါရပြီဆိုတော့ဒီနေ့စွတောင်းခြင်းကိုပဲကျွန်တော်တို့ emphasize လုပ်အောင်စွတောင်းခြင်းအမှုကိုကျွန်တော်တို့ကဘာလုပ်အောင်လဲအမြဲလုပ်အောင်အမြဲလုပ်အောင်တော့ကျွန်တော်တို့ကဟိုတခါတလေကျွန်တော်အသက်တာမှာရှိတယ်လေပြောရင်တောင်းတယ်ရမယ်ဆိုရင်တောင်းမယ်နော်ကျွန်တော်တို့စိတ်ပျော်ရင်တောင်းမယ်အဲဝမ်းနေတောင်းမယ်အဲ့လိုအခြေအနေမျိုးက circumstance မှာကျွန်တော်တို့ကဆူတောင်းခြင်းကိုလုံးဝမဟုတ်ဘူးဘယ်လိုလုပ်ရမလဲအမြဲတောင်းရမှာဖြစ်တယ်ဆိုတော့အတူတူပဲဆိုတော့တက်တက်ငါဆက်လေးဆက်ကောမှာလဲကျွန်တော်တို့ကဆူတောင်းခြင်းကိုမရက်ဘူးဆူတောင်းခြင်းကိုကျွန်တော်အမြဲလုပ်ဖို့ဒါတွေကျွန်တော်တို့သုံးသင်နေတာဖြစ်တယ်ဆူတောင်းခြင်းကရက်လို့မရဘာလို့ဆိုကျွန်တော်လူတယောက်တက်တည်ခံဝင်နေကျွန်တော်တို့ဟိုစားမှာလေကျွန်တော်ဆဲဂရုပါအာကျွန်တော်အခုဆူမတောင်းတော့ဘူးအဲ့ကျွန်တော်ရှော့ပြသွားတယ်။ဘာလို့သူ့အသက်တာမှာလေသူကအရင်စထရက်များတယ်။စင်ကူမှာသိရမလား။ဟိုကျွန်တော်တို့ခလေးကလည်းကြောင်းမရ။သိရမလား။နောက်ပြီးတော့လည်းဟိုဘယ်လိုခေါ်မလဲ။အိမ်ကလည်းပဲ contract တိုးလို့မရ။အဲစသည်အဖြစ်ပေါ့ဗျာ။ဟိုအသက်တာမှာရှုပ်ထွေးလာတဲ့အခါမှာသူစုမတောင်းတော့ဘူး။အဲ့ဒါကျွန်တော်ပြောတယ်ယုံကြည်သူရဲ့အသက်တာစုမတောင်းလို့မရ။ဒီစုမတောင်းတဲ့နေ့ကသင်ဘဝအကျဆုံးမဲ့နေ့ပဲ။အဲ့ဒါအရေးကြီးတယ်။နော်ဘာလို့လဲဆိုတော့အာကုရအန်ကဘုဒ္ဓပြောတယ်စွတောင်းခြင်းကဘုရားသခင်နဲ့ကျွန်တော်တို့စကားပြောတာဆိုဘုရားသခင်နဲ့အရင်မိတာဘာဆိုတော့စကားပြောတာဖြစ်တယ်လို့အဲ့ဒီလိုစွတောင်းခြင်းကလည်းပဲကျွန်တော်တို့ယုံကြည်သူရဲ့အသက်တာမှာထိုဘုရားရှင်ကအသက်ရှင်တဲ့ဘုရားပိနေတဲ့ဘုရားဆိုတာကိုကျွန်တော်တို့ကသက်သေထူလိုက်တာဖြစ်တယ်အဲ့ဒါ one of the point နော်ဆိုတော့ကဲကျွန်တော်တို့ဆက်သွားရအောင်စွတောင်းခြင်းကိုကျွန်တော်တို့ဘယ်လိုပြုမလဲနော်ထူတောင်းခြင်းချက်၄ချက်ပုံမှန်ချိန်ခံတတိယချက် praise god ကျေးဇူးတော်ချီးမွမ်းပါခုနကမူရံပြောတာပေါ့နော်ချီးမွမ်းမယ်นี่ติเจ้บาลงเลยสรอกอติวนชะเมวนชะเมต้องติเจ้ตุนยาอั่วตองเมตุนยาอั่วตองละเพรเวอร์เรียลคอยเนาะสรอกนี่ติเจ้กูหลูอัดตองตองเมกูอั่วก่อนကိုအတွက်ဆိုတော့သူများအတွက်တောင်းလို့ဆိုတော့ဘလူးကွန်ပလက်ဆိုတပားသူအတွက်ဖြစ်ကောင်းဖြစ်မယ်ဟိုတခြားတိုင်းပြည်တို့အတွက်ဖြစ်ကောင်းဖြစ်မယ်ခြားကိစ္စတွေအတွက်ကိုဆိုတော့ကျွန်တော်တို့ကကိုအတွက်ကကိုနောက်ဆုံးမှတောင်းနော်ဆိုတော့တစ်ချက်က praise god ကျွန်တော်ချီးမွမ်းခြင်းဖခင်ကုံတော်ချီးမွမ်းတယ်ကျေးဇူးတော်ချီးမွမ်းတယ်ဆိုတော့ကျွန်တော်အသက်တာမှာချီးမွမ်းစရာတွေရှိလားရှိလားရှိတယ်နော်ဒီခါကျတော့ကျွန်တော်တို့ကလေအဲ့ဒီချီးမွမ်းခြင်းတွေအများကြီးတော့တစ်ခုလေအဲ့အစီအမံပြန်လိုက်တဲ့ခုကိုကျွန်တော်တို့ကလေတခါတဲ့စုမတောင်းနိုင်
ဘုရားသခင်အဲ့လိုမျိုးပေါ့နော်ဆိုတော့ဒီနေ့ကျွန်တော်တို့အရေးကြီးတယ်အာကျို့ခဏခဏကြားရမှာနော်ဆိုတော့လူတွေကဘာကွန်လဲဆိုတော့အဲ့ဒီပြဿနာလေးတစ်ခုတကားတည်းကျွန်တော်တို့သင်ယူဆရာတောင်းခိုင်းဟိုလူတောင်းခိုင်းဒီလူတောင်းခိုင်းဆိုတော့ဒီကိုယ့်အတွက်ဆူတောင်းတဲ့အရာမှာဘာပါလဲဆိုတော့ကျွန်တော်တို့အမှုရန်ပြောသလိုကိုလိုချင်တာတွေကိုဖြစ်ချင်တာတွေကိုလှုပ်ချင်တာတွေကိုသိချင်တာတွေဆိုတာထက်နော်ဘုရားသခင်ကိုကျွန်တော်တို့ကျန်တဲ့လောက်ပါတယ်ဆုမတောင်းတရင်ဘုရားနားမညောင်းဒီခါကျတော့ကျွန်တော်တို့ကိုကိုကိုပဲ conference လုပ်တာကိုကိုကိုပဲ focus ဆရာတာငါဆိုပြီးအဲ့ဒါကိုတောင်းတာဘုရားနားမညောင်းနော်ဘာဖြစ်လို့ဘုရားနားမညောင်းလဲဆိုတော့အဲ့ဒါတောင်းစရာမလိုမကိုလိုချင်တာကိုတောင်းတယ်ဆိုတာလေတကယ်ပဲဘယ်လိုခေါ်မလဲဆိုတော့ဘုရားသခင်ကပါလေကျွန်တော်တို့တောင်းမှကြံစီတာတဲ့တာ၍ပေးနိုင်တဲ့ဘုရားကျွန်တော်မတောင်းခင်ကသိတဲ့ဘုရားเนาะဆိုတော့ကိုအတွက်ကိုတောင်းတဲ့ခါမှာနောက်ဆုံးမှသာတကယ်လိုအပ်ရင်တောင်းလိုချင်တာကိုမတောင်းနဲ့လိုချင်တာဘုရားမပေးဘူးလိုအပ်ရင်ဘုရားပေးတယ်ဘာဖြစ်ဆိုတော့ကိုလိုအပ်တာကိုဘုရားသိတဲ့ဘုရားဖြစ်တယ်ခုနကတော့ကျွန်တော်ပြောပြီးပြီနော်ကျွန်တော်တောင်းမှကြံစီတာပေးနိုင်တယ်ဘုရားတခါတလေကျွန်တော်တို့ကဘယ်လိုခေါ်မလဲဆိုတော့ဒါလေးကိုတောင်းတယ်ဆိုတော့အဲ့ဒါကျဘုရားတခါတလေပေးလိုက်တော့ကျွန်တော်တို့အဲ့မှာ shock ဖြစ်သွားတယ်ဟိုဟဲ့မလားအခုကျွန်တော်တို့ဟိုဘယ်လိုခေါ်မလဲဆိုတော့အတွေ့အကြုံတွေအများကြီးတယ်လေဆရာမင်းသုတခါပြောတယ်သူ့သားအတွက်ကြောင်းရဖို့မလွယ်ဘူးလေသိရမလားကြောင်းရဖို့တောင်းတယ်တခါတော့ဟိုမှာအဆင့်50တိကိုကျော်ပြီးတော့ဘုရားပေးလိုက်တော့အံ့ဩစရာဖြစ်တယ်အဲ့အဲ့လိုမျိုးပေါ့နော်တခါကျတော့ကျွန်တော်အသက်တာမှာနော်ဆိုတော့ကျွန်တော်တစ်ဆင့်ကြီးသွား praise ချီးမွမ်းအောင်ကျွန်တော်အသက်တော်မှာချီးမွမ်းစေတယ်အများကြီးပဲနော်ချီးမွမ်းပါချီးမွမ်းပါချီးမွမ်းကြရလေတခါတည်းကျွန်တော်အသက်တော်မှာဘယ်လိုခေါ်မလဲဆိုတော့မထင်တာတွေဖြစ်တယ်မဖြစ်ချင်တာလည်းဖြစ်တယ်နော်ဆိုတော့ပေါ်လို့နဲ့တိလက်ထောင်ထဲမှာထောင်ကောင်းပွင့်သူတို့မတောင်းပါဘူးနော်ဒါမဲ့လို့ชีบัวชีบัวเนี่ยอัตตะมาพญาตุหลุตุหลุตัวละสอพญาก็เนาะเจนเราต้องมาจั่นสิแล้วตัวปูไปแล้วตีเลยพญาผิดเนาะชีบัวจริงอัตตะใช่อ่ะดุติยะติเจอเป็ดวนชะดินี่เป็ดวนชะได้หลูดิอายาใช่เนาะแกชีบัวจริงของเจนเราเล็ดๆจี้อ่ะเนาะโหจ้ําไปดิติเจรอบอยู่อ่ะชีบัวจริงมาเนาะပါတွေ့ရလို့ဆိုဆာလန်ကိုခန်းငယ်တည်တင်းနေပါနော်ဆိုကျွန်တော်မဖတ်တော့အခြေအနေနေလို့နော်ဆိုတော့အပြည့်ဝချအပြည့်ဝချတယ်ဆိုတော့ကျွန်တော်တို့အလုံးသိတယ်နော်တရတကိုဟာတရတကိုကိုပြည့်တို့ဖော်ပြကုန်ကြတောင်းမလင်းအဲ့ဒါစတိရဖြစ်မှာနော်ဆိုတော့နောက်တစ်ခုကအာတုတ်တန်အဲ့ဒါအရေးကြီးတယ်တုတ်တန်ကျမ်းခန်းကြီး28 73 74ဆရာလေးကိုနည်းနည်းဖတ်ကြည့်ရှင်လေနော်ဘုရားတိယောတိကိုတော့ကျွန်တော်အားလုံးသိပြီလားတုတ်တန်ကျမ်းခန်းကြီး28 73တွေ့ဒီချက်တော့ဖတ်ပြပါရပြီရပြီရပြီနော်ဆိုတော့ကျွန်တော်တို့ကိုပြစ်ကိုကိုဝင်ချဖို့လိုတယ်ဆိုတော့တချို့အဖွဲ့တွေရှိတယ်အခုနောက်ဆုံးဟိုစားဘောလုံးကိုရီးယားအဖွဲ့တွေပြစ်ဝင်ချစရာဘုရားသခင်ကကားတော့မှာလှုပ်ပေးပြီးသားဆိုတော့အပြစ်ဝင်ချလိုက်တဲ့ကျွန်တော်တို့ကပြန်လို့အပြစ်သားဖြစ်သွားတယ်အပြစ်သားဖြစ်သွားတယ်တကယ်တော့ဟိုကျွန်တော်တို့ခံယူရမှာကနော်ကျွန်တော်တို့ဆူတောင်းခြင်းမှာအပြစ်ဝင်ချဖို့လိုတယ်ဘာလို့အပြစ်ဝင်ချခြင်းမရှိရင်နော်ကျွန်တော်အထဲထဲမှာဘုရားကဟိုဘလူကွန်ပလက်ဆိုတော့ကိုယ့်အပြစ်ကိုကိုယ်မဖယ်ထုတ်ရင်ဘုရားကကျွန်တော်ဆွတ်တောင်းကြီးကိုနားကြောင်းလို့မရကျွန်တော်ကိန်းခွင့်လို့မရဆိုတော့ခုနကတော့တုတ်တန်28မှာပြောရဲဆိုတော့ဒါအရေးကြီးလဲဆိုတော့ပေါ်ဘုရားဘုံချာစုံပြအဲ့အရေးကြီးကျွန်တော်တို့နေ့တူတကအပြစ်တွေလုံးမိတယ်ဟုတ်တော့မလားကျွန်တော်တယောက်နဲ့တယောက်အပြစ်တင်တယ်တယောက်တယောက်အပြစ်မြင်တယ်ကျွန်တော်တို့
ဟောရမလားမနာလို့ဖြစ်တယ်အပြစ်တွေလောက်ကြတယ်ဆိုခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးမှာအပြစ်တွေရှိတယ်ဆိုအပြစ်ကိုဖော်ပြမယ်ဝန်ချမယ်ကိုရောကျွန်တော်ကျမတော့မားပါတယ်เนาะအာနေပါတယ်ရောစွန့်ပြရမယ်ဆိုဒီ level ဒီတော်တော်များများမရောက်ဘူးစွန့်ပြတဲ့ level မရောက်ဖော်ပြတယ်ဝန်ချတယ်ဟမ်ပြီးမစွန့်ပြတော့ဘာဖြစ်လဲပြန်ပေါ်လာပြန်သူမျက်နှာမြင်ရင်เนาะသူအကြောင်းကြားရင်ဘုရားတကယ်စွန့်ပစ်ခိုင်းတာစွန့်ပစ်တယ်ဆိုတာကကိုယ်စီမှာရှိသေးလားဖော်ပြတဲ့ကုန်ချတဲ့ငါဒါတော့လုံးမိတယ်ဒါကြောင့်မလို့လေတချို့ခရိယအတိုင်းပိုင်းရှိတယ်နေတူတူကဘလို့ခေါ်မလဲဆိုတော့ဝန်ချတယ်မပြီးနိုင်သိတယ်မလားလေဗယ်မတက်လားဆိုဘာလို့ဆိုတော့စွန့်ပစ်ခြင်းမရှိဘူးဟုတ်မလားကျွန်တော်တို့အဲ့ဖျားကြောင့်မသွားခြင်းဘာလို့မသွားခြင်းလဲငါသူမျက်နှာမြင်လေဘာလို့မစွန့်ပြစ်နိုင်ဒါကျွန်တော်တို့ရဲ့ယုံကြည်သူရဲ့အားနည်းချက်ဒါမှမဟုတ်စက်မှာပေါ်ပြမယ်ဝန်ချမယ်စွန့်ပြစ်တယ်ကျွန်တော်ငကတော့ဒီမှာမိကုန်းတစ်ခုမေးဘူးတဲ့ဖျားကိုဝန်ချတာနဲ့လူဝန်ချတာဘယ်ဟာလွယ်လဲဖျားကိုတောင်းပန်တဲ့လူကိုတောင်းပန်တာဘယ်ဟာလွယ်ဟုတ်တယ်မလားလွယ်တယ်နော်လူတောင်းမတော့ဘဲငါငါနေကိုလေဟိုနေရလေစိတ်ထဲမှာမကောင်းကြံစီပြီလားငါခွင့်လွတ်ပါစန္ဒာရဲ့လွယ်လားလွယ်ဘူးဒါတို့ကျန်တာဖော်ပြဝင်ချစွန့်ပစ်ဒီအမှုကိုကျွန်တော်တို့က practice လုပ်အဲ့ဒါဒီအစ်စ်နောက်ဆုံးအစ်စ်ဒီမရောက်မချင်းကကျွန်တော်တို့နော်အစ်စ်မပြေနော်ဖះရကျွန်တော်တို့အစ်စ်နှလုံးတွေ့မှာမဟုတ်ကဲနောက်တစ်ချက်သွားရအောင်နော်ဆိုတော့သူများအတွက်စူတောင်းအောင်မယ်သူများအတွက်အဲ့ဒါသူများအတွက်တောင်းတာလဲလွယ်တော့မလွယ်ဘူးနော်နော်ဘာလို့ကျန်တဲ့နေရာမှာဘယ်လောက်ထိပြောထားလဲကိုယ့်ရံသူကိုတော့မှချိရမယ်ကိုယ့်ရံသူတော့ကိုကတောင်းရမှာနော်တခါတလေကျွန်တော်တို့အတင်းတော့မှာကျွန်တော်တို့မိသားစုမှာအခိုက်တစ်သက်လုံးခွင့်မလွတ်နိုင်လူတွေရှိတယ်တကယ်ကျွန်တော်တို့ဂျက်ဆက်မှာဆရာမျိုးသူကနေတော့အမျိုးသမီးတစ်ယောက်သမီးရဲ့နေရဘာပြုလို့ဒီနေ့တိမခေါ်တာသူ့ကိုခေါ်ပါခွင့်လွတ်လိုက်ပါပြောနေရနော်ဟဲ့ဒီကျွန်တော်တက်တာမှာစာမွေးရှိတယ်တခုရှိတယ်ကျွန်တော်တခါတလေကျွန်တော်တို့ for example ပေါ့နော်ဆိုအတင်းတော့မှာတခါအင်တာအနေနဲ့ပါဝင်ပြီးလောက်ပြီးဆိုရင်အာစာရအဲ့မှာစာမွေးစစ်ပြီးသိမလားအာငါအတင်းတော့မှာပါဝင်မယ်လောက်တော့မယ်ဆိုရင်စာမွေးစစ်ပြီးအဲ့စာမွေးရောအခင်ဗျားတို့အောင်ဖြေမဖြေကြဘူးစာမွေးကြဘူးဘာလို့ကြလဲဆိုတော့ကျွန်တော်တို့စိတ်နှလုံးထဲမှာလေကျွန်တော်တိဆောက်တဲ့အရာကကျွန်တော်ပြောဘူးတဲ့တစ်တာကောက်ရုံမြေချောက်ဖြစ်နေလို့မီးနဲ့စစ်တဲ့ကမှာကြကျွန်တော်အထဲမှာဘာရှိရမလဲဘာကိုတိဆောက်အောင်မလဲရွှေငွေချောက်ကောက်အောင်တိဆောက်အောင်တိုက်တဲ့အချိန်စစ်အတင်းတော့မှလာခုံစီတယ်အာလှုပ်တယ်တန်ရှင်ရေလှုပ်တယ်အာကျွန်တော်တို့အာကျန်းသာဖတ်တယ်ချယ်မဲလှုပ်တယ်တက်ကြွတယ်ဒါမှမဟုတ်ဘုရားသခင်ကစာဝယ်စစ်ကောအေးမင်းလှုပ်တဲ့အရာကအစ်စ်လာတူလားငါစစ်ချင်တယ်ဆာမွေးစစ်ကိုကြားသွားတော့လာတော့ဒီနေ့ကျွန်တော်တို့အထဲမှာတိဆောက်မယ့်အရာနော်ရွှေငွေကြောက်ကောင်းဖြစ်ပါစေတိတ္တကောင်းရုံမြေချောက်ဘုရားသခင်မိနေစစ်လိုက်တဲ့ကောင်မှာအတူဖြစ်ပြီလောက်ဆာမွေးကြဒီနေ့ကျွန်တော်တို့တက်တာမှာနော်သူတစ်ပါးအတွက်ဆုတောင်းမယ်ကျွန်တော်ဆိုအရင်ပြောခါလာဒီမှာတော့မဟုတ်ပါဘူးချက်စင်ပါဆိုပြောကြကျွန်တော်ကျွန်တော်ကလည်းတိတ်ပြီးတော့နားမရှိဘူးပြလောက်ဝိုင်ကျေနပ်နေတာတော့ကျွန်တော်ဂျက်စင်မှာကျွန်တော်ခွဲကိုပါကြီးတယ်နေရာတကပါတိုင်လူကြီးလဲလောက်တချင်းလဲစဟိုဝါလဲလောက်ဒီအားလဲအခုကျွန်တော်ဘာလုပ်နေလဲဆိုတော့ဥစား TV ချိတ်ဖို့အတွက်လေအဲ့ဒါမှဟိုနောက်ကလူတွေကပရစ်စင်ဝင်ချင်းဆိုရင်ရှေ့ကိုမမြင်ရဘူးတဲ့အာ bracket လောက်နေအာကျွန်တော်လောက်ကျွန်တော်နဲ့လဲဆိုင်တာမဟုတ်ကျွန်တော်လောက်ဒါမလို့ဘလူကွန်လဲဆိုတော့ချစ်တဲ့လူတွေရှိတော့မုန်းတဲ့လူတွေရှိတယ်။ဒါမျိုးဖះမျက်နာဆိုတော့ကျွန်တော်ကလေကျွန်တော်ကသဘောကကျွန်တော်မုန်းရင်ကျွန်တော်ဘယ်တော့မှမတုံ့ပြန်ဘူး။ဘာလို့လဲသိလား။အေးအနေငါ့မခေါ်ငါလည်းမခေါ်ဘယ်တော့မတုံ့ပြန်ဘူး။ဘာလို့လဲ။ तू နဲ့သူ့ရဲ့စိတ်သဘောနဲ့တန်းစားရဖြစ်သွားကိုလည်းဆွဲချတာ။ဆိုတော့အေးရတယ်။တွေ့ရင်စကားပြော။ဘယ်လိုမလဲခေါ်ပြောနှုတ်ဆက်အရှိတိုင်းလေးပဲเนาะအဲ့ဒါကကျွန်တော်တို့ဖျားနေဆိုလူတစ်ပါးကိုကျွန်တော်တို့ဆူတောင်းပေးနိုင်ဖို့အဲ့ဒါလွယ်ဘူး
ကြောင်စီတောင်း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 ဟိုနေရာလဲရောက်တော့အုပ်သမျက်နာအမိတော့မတောင်းပေးချင်တော့ကြော်သွားအဲ့လိုမျိုးလေစမဟုတ်ဘူးတကယ်ကျွန်တော်တို့ကဆူတောင်းပေးနိုင်မယ်โอเคယောဂဖြစ်နေလားတောင်းပေးမယ်ဟုတ်တယ်မလားအခက်ခဲရှိနေတောင်းမယ်အလုံးမရောက်လားတောင်းပေးမယ်နော်ဒီနေ့ကျွန်တော်တို့သူတို့ဘာဆူတောင်းပေးနိုင်ဖို့လို့တယ်နော်အခုမကြခင်ကျွန်တော်တို့တောင်းတော့မယ်တနားကြီးတနိုင်တောင်းနိုင်လားတောင်းနိုင်လားအခု၄ချက်ရှိတယ်လေတနိုင်မှာဘယ်နှမိနစ်ရှိတယ်မိနစ်60ဆိုတော့15မိနစ်ကိုကျွန်တော် praise ဘုရားသခင်ကိုပြောစမ်းပါကိုတော်ယေရှုတင်တယ်လူတယောက်လေဘယ်အခြေကြာမှသူဘုရားကိုယေရှုတော်ချင်မလားအတန်ဝင်သွားစကားမပြောနိုင်တော့မဆိုနိုင်တော့အိုးကိုတော်အဲ့ဒီတော့မသိဘူးအသံဝင်တော့လုံးဝမထွက်တော့မှကိုတော်ရဲ့ရှင်းမကြရည်အများကြီးသိမလားကျွန်တော်ပြေးနိုင်လွားနိုင်တယ်ဟာခြေထောက်လေးကလည်းဟိုဒူးနာတော့မှလည်းအဲဟိုကိုတော်ကိုယေရှုတို့ချီးမွမ်းတော့တည်တော့တယ်ဆိုတော့အဲ့လိုမျိုးတွေချီးမွမ်းကြရည်အများကြီးပဲ15မိနစ်ချီးမွမ်းနောက်15မိနစ်ကအပြစ်ကိုချဟုတ်တော့မလားပထမတော့သူတို့ဘာအပြစ်ကိုလွတ်တယ်ကျွန်တော်တို့အပြစ်ကိုလွတ်တော်မူပါစာပြေကုန်ချခြင်း15မိနစ်ပြီးရင်သူများအတွက်တောင်းအောင်ဒီနေ့ကျွန်တော်တို့အသင်းတော်မှာလူအများကြီးပဲဆရာမင်းသင်းဆိုတဲ့တောင်းပေးစာလေးအများကျွန်တော်တို့တောင်းပေးစာတွေအများရှိတယ်ဟောတော့မှအလုံးများတွေတော့အများကြီးပဲ15မိနစ်တော့မကနောက်တစ်ခုပါကိုယ်အတွက်ကိုယ်တောင်းစာသူများအတွက်ဆိုတော့မှတိုင်းပြည်အတွက်ဘာကောင်းပါမယ်နော်တခြားတိုင်းပြည်တွေမှာဘေတော်ခံနေပါကောင်းပါမယ်ဆိုတော့တဏှာရအေးစီပဲနော်ဆိုတော့ကျွန်တော်တို့ဆုတောင်းခြင်းကိုကျွန်တော်တို့ကြိုးစားပြီးတော့ပါဝင်ကြရအောင်เนาะဆိုတော့ဒီနေ့ suit down prayer warrior ဖြစ်ရအောင်เนาะဒီနေ့အသက်ကျွန်တော်တို့အသက်တာက suit down ရင်းအာကြီးတဲ့အသက်တာ suit down ရင်းနဲ့တိဆောက်တဲ့အသက်တာခုနကျွန်တော်ပြောလို့ suit down ရင်းပြတ်သွားရင်အသေးကြပြီခင်ဗျာအဲ့ဒါမှဂုံစင်းပဲပြတ်လို့မရเนาะ suit down ရင်းကဘုရားသခင်အဖြေပေးတယ်ဆိုတော့အဖြေနဲ့ပတ်သက်တော့ကျွန်တော်မပြောတော့ပါလဲအခုပေးမယ်နောက်မှပေးမယ်စောင့်ပါမပေးဘူးစတဲ့အဖြစ်ဒါတွေကတော့ကျွန်တော်သိပြီးသားဖြစ်တယ်ဒီနေ့ကျွန်တော်တို့မကြခင်မှာကျွန်တော်လုပ်မဲ့ဆူတောင်းခြင်းအစီအစဉ်မှာပါဝင်ကြရအောင်နော်ကျွန်တော်တို့ကိုအစီအပြေတဲ့အချိန်ဈေးရင်ပေးပါဈေးရင်ပေးပါကျွန်တော်ကတော့တကောင်မှာကျွန်တော်ဆူတောင်းခြင်းဘာဆိုတော့ကျန်တဲ့နေမှာပါတယ်ပေါလုနဲ့တီလာဆူတောင်းတာတကောင်ချိန်နဲ့နော်ဘာဆိုအဲ့ဒါကျွန်တော်ကြုံမှုတယ်ဟိုစွဲတာတော့မဟုတ်ပါဘူးဟိုစားလေကျွန်တော်အဲ့ဒီ GDI ပြေတော့ဟင်္ဒရာမှာသွားပြည်တယ်ဟင်္ဒရာမှာသွားပြည်တော့ကျွန်တော်ကအဲ့ဒီဆရာမတယောက်ညီမသွားတဲ့အဲ့ဒါဘာလို့ကျွန်တော်ကစာနဲ့ဝေးတာ9နှစ်6နှစ်လောက်ရှိပြီဆိုတော့ THS ပြီးတာပေါ့နော်ဆို9နှစ်6နှစ်လောက်ရှိပြီ GDI ပြန်ပြည်မယ်ဆိုတော့စာလည်းဝေးတယ်အဲ့ဒါဆရာမပြောလားနင်းစီတဲ့နင်းယုံလားတဲ့ဘာလို့ကျန်းသားတွေမှပါတယ်တဲ့ပေါ်လူနဲ့သီလတကောင်ချိန်ပါတဲ့ကျေးဇူးတော်ချီးမွမ်းတော့ဆုတောင်းတာတဲ့အဲ့ဒါဟုတ်ပေါ့နော်အားလုံးအောင်မြင်တယ်ပေါ့နော်ဟုတ်သူအချုပ်ပြောအားလုံးအောင်မြင်တယ်အဲ့ဒါနဲ့ okay လို့ကျွန်တော်အဲ့ဒါနဲ့ကျွန်တော်စာကျက်စာကျက်ကျက်ကျက်တော့ကျွန်တော်အိတ်ချင်တော့အိတ်သွားဘယ်ချင်မှနိုးဆိုတကောင်ချင်မှနိုးတယ်ဗျာအာလမ်းပေးတာတော့မဟုတ်အာကျွန်တော်စာထားကျက်ဆိုတော့တူတူပြောရမယ်ဆိုရင်ဇာမွဲကန်းကျွန်တော်ဝင်တော့အဲ့ဒါမှကျွန်တော်ဖြေရတာတောက်ကြစနေဆိုတော့အဲ့ဒါဖြေတော့ဖြေလို့ရတယ်လို့ပြောမှာပေါ့နော်75%ပေါ့ဆိုတော့ average ပေါ့ဒါမျိုးကျွန်တော်အဲ့တနည်းနည်းနည်းမှာကျွန်တော်အဲ့ဒီဟင်္ဒရာဘုရားကျောင်းမှာကျွန်တော်ကြောင်းသွားတဲ့တော့ဘုရားကျောင်းသွားတဲ့တော့အမဖြေတဲ့လူတွေအများကြီးလာတယ်။ဘာဆိုတော့သူတို့ကတော့ solid solid တွေကြီးပဲ။အာကျွန်တော်ကြားပြီးတော့စိတ်ထဲမှာမကောင်းဘူးနော်။ဆိုတော့ပြောချင်တာကအဲ့လိုကအောင်မဆိုတော့မရှိဘူး။သူကဟိုးထိတ်ကနေရွေးတာ။တရားရံကလုံးဖြေနေတဲ့လူတွေဆွဲချဆွဲချပြီးတော့အောင်မဆိုတော့ကျွန်တော်ကလူ900ခေါ်မယ်ဆိုရင်ကျွန်တော်ရဲ့ဟုတ်စားဖို့ဘုရားအမတ်ကဘလောက်ကောင်းကောင်း900အောက်မှာရောက်နေကျွန်တော်မပါတော့ဒါပေမဲ့ကျွန်တော်ဘုရားပဲဆုတောင်းတယ်ဆိုနောက်ဆုံးတူတူပြောမယ်ဆိုကျွန်တော်ပါတယ်ဗောနော်ဆိုကြည်တယ်တဲပြီးတော့ကြည်တယ်နဲ့အောင်ပြီးတော့ဆိုပြောချင်တာကဘာလဲဆိုတော့နော်ဒီနေ့ကျွန်တော်တို့ဆုတောင်းခြင်းအရေးကြီးတယ်နော်ကျွန်တော်တို့အသက်တာနော်ဆုတောင်းခြင်းအရေးကြီးတယ်ဆရာငကနာမစိလားကနီယောဟောေးဆရာမင်းနေဆိုသူ list ပေးလိုက်မယ်ဆိုတော့ကျွန်တော်တို့နာမည်လေးရေးပေးပါနော်ဆိုတော့ပြီးကျွန်တော်တို့ဖုန်းနံပါတ်ရေးပေးကျွန်တော်လာမဲ့เนาะဒီ April เนาะ is the မတိုင်ခင်ပေါ့เนาะ
ဆိုတော့ကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့အသင်းတော်တခါမှမလုပ်ဘူးတဲ့အသင်းတော်ဆိုတော့ကျွန်တော်တို့ဆုတောင်းခြင်းကျွန်တော် chain prayer လုပ်မယ်ဆိုတော့ chain prayer ဆိုတာဂွင်းဆက်ပေါ့ဆိုတော့အစာရှောင်ခြင်းလည်းပါမယ်ဆိုတော့အစာရှောင်တဲ့လူရှောင်ပါမရှောင်တဲ့လူကိစ္စမရှိဘူးနော်ဆိုတော့ဥမာတနေ့တစ်ဝက်ရှောင်တယ်ဆိုလဲရှောင်ဟိုတနေ့ရှောင်တော့အတိတ်မရှိပါဘူးနော်ဆိုတော့နေ့တစ်ဝက်ရှောင်ဆိုတော့တောင်းလဲတနေ့လုံးရှောင်နော်မနေ့6နိုင်နောက်နေ့6နိုင်အထိပေါ့ဆိုတော့ရှောင်တိုင်းရှောင်မရှောင်တယ်လဲဟိုရှောင်တယ်နဲ့ချိန်ရှောင်ပါနော်ဆိုတော့ရှားရှောင်အစာရှောင်ဆုတောင်းရင်အစာရှာဆုတောင်းရင်တော့မလုံနဲ့နော်ကျွန်တော်တို့ကျွန်တော်ကောင်းအားပေးခြင်းနဲ့ဒီကျွန်တော်တို့ဆုတောင်းခြင်းမှာအားကြည့်ပြီးတော့မှကျွန်တော်တို့ဆုတောင်းချက်တွေကိုဆရာမင်းစုပေးလိုက်မယ်နော်ဘာအတွက်တောင်းမလဲဘာအတွက်တောင်းမလဲနော်ကျွန်တော်တို့အကလုံးဟိုဒီအတွက်ကိုကျွန်တော်ဆုတောင်းကြရအောင်လို့နော်ကောင်းအားပေးခြင်းပါတယ်လို့ဒီနေ့ဆုတောင်းခြင်းနဲ့ပတ်သက်ပြီးတော့ဒီလောက်ပဲကျွန်တော်ဝင်ငှားခြင်းပါတယ်ဖျားရှိစားရကောင်းကြီးပေးပါစေဖာရကုလို့ကိုယေရှုတင်တယ်ဒီနေ့ကျွန်တော်တို့အသက်တာမှာဆုတောင်းခြင်းအရေးကြီးပါတယ်ကျွန်တော်ဆုတောင်းခြင်းမရှိတဲ့အသက်တာကဟိုကျွန်တော်တို့ကိုရိုနဲ့အဆက်ပြတ်တဲ့အသက်တာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့လာမယ့်ဒီဧပြီလ6ရက်9ရက်မှာကျွန်တော်ပိုကင်မိသားစုကနေပြီးတော့ကိုရော့ရဲ့ပုံတော်နဲ့ညီစွာကျွန်တော်တို့ဆုတောင်းခြင်းကိုလုပ်မယ်ဖြစ်ပါတယ်ကျွန်တော်စနေနေ့မနေ့6နိုင်နေနောက်နေ့ဒီနေ့ကနေ့မနေ့6နိုင်အထိကျွန်တော်ဆုတောင်းခြင်းအမှုရမှာဒီနေ့ကိုရော့ချင်းအသင်းသူတင်သားတိုင်းပါဝင်ဖို့ကိုရရှင်လို့ဆိုပါတယ်ခရစ်ယာန်မာဇာပါသူတွေစစ်လို့ကိုတူတီပါဒီနေ့ဆူတောင်းခြင်းမှာအာကြီးတော့ကျွန်တော်တို့ prayer warrior ပါဖြစ်ဖို့ခရစ်ယာန်မာဇာပူဆောင်ပါဒုက္ခပါတော့လည်းကိုရောလက်တော်တဲ့အပ်ပါတယ်မာဇာကောင်းကြည့်ပေးပါတိဆောက်ဆက်ဖြစ်စီပါလုံးဝကိုယေရှုတော်ချီးမွမ်းခြင်းနဲ့ပြည့်လည်ဆက်ကအနန္တပါတိဖာပြာအာမင်